คริสต์มาสเปรอโกเนอินริมาเป็นจินชงมีสุดาวิปุราเรปิลงเมลูฮาคามิโอคริสต์ปองซงไกงนาเพกติคารอยาเซียรอทอตเตอร์สตีเวนเลียนฮงลิงกาเปียวบาเรคูเชนคามาคริสต์มาสโกวามิโอเปียวเชนสวาเพลโลโพอเชนิกามาเปียบูเวเชนตาเชนเนเอเนมิสุคายาเรเดโชเรซูเยเซเบชองบิโรเดชาดิดาริโกเตนชองเนียเรเกนคามิโอมาฮาคามิโอบอมาชีเดโฮเนเอเนนีไนเนดูเรกาคริสต์มาสโกเปียวเปียวเชลูเดซูอินดามาเตนโดบูคริสต์มาสสุรากาเตียงเนเตียงคันซามิโอเวเชนเคเดเกนคริโดเลเจรุล
ကျင်းပလေးရှိပါတယ်။ချင်းပြည်နယ်တွင်ကမြို့သီးသီးမှာနေအိမ်တွေဖျားကြောင်းတွေလမ်းတွေကိုမိအလှဆင်တာခရစ်မတ်သစ်ပင်တွေလုပ်ပြီးတော့အလှဆင်တာတွေပြုလုပ်လေးရှိပါတယ်။ချင်းပြည်နယ်တန်တလန်မြို့မှာစစ်ကောင်စီတပ်သားတွေကြောင့်နေအိမ်900ကျော်မိရှုဖျက်ဆီးခံရပြီးခရီးရန်ဓမ္မဆရာတွေဖမ်းဆီးခံရတာတပ်ဖြတ်ခံရတာတွေကိုဝန်းနဲ့နဲ့နေနဲ့ အရှင်းနှစ်တွေကလို့လှဆင်တာတွေဒီနှစ်မှာမလုပ်ဖြစ်တော့ဘူးလို့ဒေသကအူတလွန်ကျဲဦးကအရဖေကိုပြောပါတယ်။အဓိကကတော့အဲ့ဒီထက်တလန်အဖြစ်အပျက်ကိုဝန်းနေတဲ့အနေနဲ့ဒီကန့်ကွက်တဲ့အနေနဲ့သူခရစ်မတ်ပွဲကိုကြီးကြီးကျယ်ကျယ်ဒီတိုင်းခတိုင်းလိုမရှိပါဘဲနဲ့ဒီလိုပဲကျွန်တော်တို့မိသားစုအနေနဲ့ပဲကျင်းပကြဖို့။ဒီတိုင်းရှင်တော့ဒီဒီပဲဖြစ်ဖြစ်လမ်းဒီပဲဖြစ်ဖြစ
ဘူးဘယ်နေရာမှာအဲ့ဒါမျိုးတွေမရှိတော့ခရစ်စမတ်နေ့ဟာယေရှုခရစ်တော်မွေးဖွားတဲ့နေ့ရက်ဖြစ်ပြီးခရစ်ယာန်ဘာသာဝင်တွေအထုအမြတ်ထားတံမိုးထားတဲ့နေ့ရက်ဖြစ်တာကြောင့်ပျော်ရွှင်စွာကျင်းပတဲ့ပွဲတော်တစ်ခုဖြစ်ပေမဲ့ဒီနှစ်မှာတော့အဲ့ဒီလိုမကျင်းပနိုင်ဘူးလို့ချင်းနှစ်ချင်းခရစ်ယာန်အဖွဲ့ချုပ်ကသိခါရောရဆရာငွန်ထောင်မန်ကပြောပါတယ်ဒါဖြစ်ပြနေတဲ့အရာပေါ်မှာပေါ့သူတို့တုံ့ပြန်တဲ့သဘောဒါအကြမ်းမဖက်ပဲနဲ့ပေါ့ကိုကဒီလိုမျိုးကျွန်တော်တို့အထွတ်ထိပ်ထားတဲ့ပွဲကြီးပြန်လန်တပင်တော်မှကျွန်တော်ဝမ်းမြောက်ဝမ်းသာစွာကျွန်တော်မကျင်းပနိုင်ဘူးစိတ်ကစိတ်မချမ်းသာဘူးဆိုတဲ့သဘောပေါ်ထုတ်တဲ့ဖြစ်တဲ့အတွက်ကြောင့်ဒါကတော့အာကောင်းပါလေဆိုတာပဲမှတ်ချချတယ်ပေါ့နော်အလားတူပရားပြည်နယ်မှာလည်းကက်သလစ်ဘာသာဝင်တွေအနေနဲ့လက်ရှိဖြစ်နေတဲ့နိုင်ငံရေးခြေနေကြောင့်ခရစ်စမတ်ပွဲလန်းသဘင်တွေကိုမကျင်းပတော့ပဲဆူတောင်းခြင်းတွေလောက်ပဲအနေချင်းပြုလုပ်သွားကြဖို့ကရားပြည်နယ်ကကက်သလစ်ဆရာတော်တွေကအမိန့်ထုတ်ထားတယ်လို့ရိုက်ကော်မျိုးကဆရာတော်တွေနဲ့နှီးဆက်သူတူဦးကပြောပါတယ်ဆန်းကြောင်မှာတော့ဘာမှမရှိလာလာပပတဲ့ဆရာကြောင်မှာတော့ဘာမှမရှိဘူးနော်လာလာပပတွေစင်တော့စင်တယ်လေဒါပေမဲ့လူကကြည့်ရှုတာတို့နှုတ်ဆက်တာတို့ပွဲလန်းသဘင်တို့မရှိတော့ဘူးလာကြည့်ရသူလည်းမရှိတော့ဘူးအိမ်မှာပဲကိုယ့်အကူချစ်ခိုးပွဲဒီလောက်ပဲသူတို့လောက်ခိုင်းနေဆရာတော်ကခရစ်စမတ်ပွဲကျင်းပမဲ့ကုန်ကျစရိတ်အစားစစ်ဘေးရှောင်စခန်းတွေမှာလိုအပ်နေတဲ့အဝတ်အစားတွေဆန္ဒရိက္ခာတွေကိုလှူဒန်းကြဖို့ကရားပြည်နယ်ကကက်သလစ်ဆရာတော်တွေကအမိန့်ထုတ်ပြန်ထားတယ်လို့လည်းဆိုပါတယ်ရှင်